အမှန်နဲ့အမှားတွေ့ချက်ကိုရဆက်မရှိဘူးဆိုလို့ရှိရင်
you eat a devil, then I'm not paying money. Then that is a walk in ego. May I show a man who would eat a devil, then I'm not eating. Whatever that they are, or in my down market, and you can be a good to be seated. Ubamane, Yamanegama, Kamatangi, you say that you see the tema. The three that I have to show up in the morning, the three that I have to show up in the morning. Eredu kora do. Sabi jenga me jansen de buku de ahni ne sindarai me solution. Belanga kujiro manale, bendiga kubau nale sura yogu ke. Eredu yuiche mo kendi de buku de ahni. Sura nya sanga, nanyo de buku yuiche de. คนอยู่ในนั้นก็ชอบนะพอว่าไปตอนนั้นพยายามรีบไปนะมันเรียกว่าปฏิบัติธรรมคือวิสยาดิฉิลานุสิมันก็ได้นั่งอยู่ในนั้นสรุปว่าพระเจ้าสอนว่าคือถ้าไม่ไปตรงนั้นก็ได้ยามนั้นก็มา ชินชาดาลกาลามะตุลชินชาตรงนั้นเนี่ยกาลามะตุลน่ะอโชอัจฉะกะเลเนี่ยอยู่ပြီးတော့ชินิสงสงมโหเมเนี่ยโหราเนี่ยสอนฮ้อท่าได้กาลามะตุลแท้ก็อโชอัจฉะก็อยู่ပြီးတော့ไม่เป็ดไม่สงยีตาท่าจะล่ะในชื่อเนี่ยอุญญะดิกะนี้กาลามะตุลก็ชုံးหมู่ပြီးတော့ กาลามะตุลล่ะโหราพอจาได้ยื้อเฉยได้นั้นสรุปว่าเลยพ่อนี้รู้จะด้วยนะบวชพระอี้ก็ชอบนั้นแหละครับเยเยงงเป็ดๆตาๆคนนั้นก็ยื้อชาหมดเทศน์พระก็เลยทุเรศยื้อผู้อย่างแหละนี้นั้นจึงปัดพี่แล้วพอท่านเสร็จ ว่าเรื่องดีต้องบอกอะไรเราไม่รู้สิล่ะดีต้องบอกเรื่องเดียร์ฐานะอินเดียในงานนั้นดีต้าจะคุ้มมั้งก็ตลาดใจเนี่ยมาป่าวินชิดเลยมีกงยวนที่เดียวชิดเลยเอริยวนที่กูเกิดมาโมดียวเกิดมาโมดะยวนคน ไอ้กีตาโมดะมาชีก็เป็นธรรมชาติลงรู้สึกต้องอุจจีเดคือเนี่ยอวัยวะมาชีได้ต้องอุจจีอวัยวะมาชีรู้สึกดีโตนั้นนี่ก็ชัดทั้งนี้ก็ไปกูว่าใจเออดีกีตาโมดะส่วนดีก็มีอาชีพได้ต้องอวัยวะมาชีรู้ต้องสักครั้งก็ชัดทั้งดูดูใจจูกีตาโมดะมาเต็มกูมีสังขารใจได้ ตอนนี้กูพยายามดีแล้วดีไปยาวแล้วเด็กกูกูได้มาในเวทีดาวดาสุดเลยนี่กูยอมมาคิดได้ขนาดจะน่าจะสุดแล้วแต่เกิดสักครั้งนี้คือเช่นนี้นะครับเอริกีดาวดาอยู่สักครั้งนี้มาอะไรไม่อยากกูดีย้อมย้าส ตัวกันทำชาติหนึ่งพี่ก็จะได้ชีวิตผู้รักนั้นสอนได้แค่การเรียนภาษาเดียวพอเพียงเรื่องปุถุเรียนมันยากไอ้ปุถุเรียนก็ยาวแล้วเลยสิพี่ทำมุ่งใจอยู่มาพอเพียงเวรีเลิกก่อนพอเพียงเวรีเลิกก่อนจะพอเรื่องปุถุเรียนปุถุเรียนมา ทุกวาระโอ้ชีดันเดียนดีทุกชาติปุถุรีเอกวาระโอ้ปุ๊กขะดีที่เจ้าวาระดีจิตเนี่ยทุกวาระก็เอาทุกวาระก็เอาทุกชาติวาระดีก็มั่นคงทุกวาระก็เอาเนี่ยมีทุกชาติวาระดีก็มั่นคงเนี่ยมีวาระโอ้ชีดันเดียนดีทุกชาติวาระดีก็จิตเดียนชุ่มชื่นอยู่ก็ต่อเนี่ย
ยะสอเตยชั่วลาได้อาคาจะโนพีตะพุทธะจีวะกาลามะโนขอได้อนุตาติพระญาติยังผู้ชั่วลาได้พระอมตะมะทุกข์ทุกข์กาลานะโนพระญาติสอหงกะเรอมตะจีได้ปุพพะหงกะเรจีรพระญาติชั่วลามีสมุชิพระญาติโนลายอกิยสีกัจจะ เอริลุลายอสิกะปิรตุรุวะตุรุเยอะเฉยในปันโนยัสสังเตยอะชะเมโพระวาตาริโรโหมะโหตุอาลัมมะโพระวาตาโหตุโตโตนะเมจโจจาเนบาลายีฮ้องส่องตะอุลาสุปิรอนายอกิด้วยจะตะบงเอริเฟยะเจมะลูเนกะบาชอกตะอุตะโร ရှင်တရားတဲ့ဘာသာရေးဆရာတွေဟာခိုင်းပြီးကြီးကဘာသာရေးအမျိုးမျိုးကဒီကိနာဘုရားရောက်လာကြတယ်ဗျာရောက်လာပြီးတဲ့အခါမှာသူတို့ဘာသာတရားသူတို့ရဲ့အယူဝါဒကောင်းကြောင်းဟောပြီးတော့တခြားအယူဝါဒတွေကိုတော့မမှန်ဘူးဆိုပြီးတော့ပြစ်တင်ချုပ်ချသွားကြတယ်ဗျာအဲ့လိုကြီးပဲသွားတော့တပည့်တော်တို့မှာ เบญหากะอมันเตยะเนี่ยเบญหากะอมันกูเลยสุดาชีวิตเฉยโหขัดดีเนี่ยเปียตะบี้ပြောတာอมันมีตะบี้ပြောတာมาတော့ตะบี้တော့มันเฉยโหเนี่ยพอดีกรณีนี้เนี่ยดีรู้เฉยๆเว้ยတော့ก็มาบาตาเตยะเนี่ยทุกเนี่ยทุกไม่ดูไม่ดูได้บาตาเตยะนี่อยู่ที่ไหน ဟောဘာသာကောင်းလို့ဒီဘာသာကောင်းလို့ဟောကမန္တလာဒီဟာမန္တလာဘယ်ဟာကိုရွေးချယ်ပြီးနိုင်ငံရမှာမသိအောင်ယူရမှာခက်ခဲကြုံနေတာပါဒေသဘုဒ္ဓကျော်ကလူတွေကလည်းဒီလိုခက်ခဲကြုံနေလို့မြတ်စွာဘုရားနဲ့တွေ့တဲ့ခါရှောက်ရှောက်တော့မြတ်စွာဘုရားကဟုတ်လားဟောပါလေ အမျိုးမျိုးပြောနေတဲ့ဇာတ်လမ်းတွေမေဟာမှန်တယ်ဇာတ်မှန်တယ်ဆိုတာတန်လျာဖြစ်เสียရည်ပဲတတော်ကဘုန်းကြီးဒီတန်လျာရောက်ပါရောက်လာတော့တချို့ပုဂ္ဂိုလ်တွေရဲ့အတွေးကိုမရှောက်တချို့ဘာသာတရားကနိုင်ငံကိုမတန်ခက်ခဲတချို့ဘာသာကနိုင်ငံကိုခက်ခဲလွဲတယ်ပေါ့ တချို့ဘာသာတကယ်ပြီးတချို့ဘာသာလွယ်တော့ယူဆရာအလွယ်ကြိုက်တယ်စွာစုဘုရားဘာသာရဲ့အခြေခံကိုပြောပါစို့ဘုရားဘာသာကံကံအစ်တို့ကိုလေးနဲ့သာပြီးတော့ဟောတယ်ကုသကအမှုလောကံဘုလောကဘုခံရတယ် မကောင်းတာလို့ရင်မကောင်းတဲ့အကျိုးခံရတယ်ကောင်းတာလို့ရင်ကောင်းတဲ့အကျိုးစံသရရတယ်ကံတန်ရေးအကျိုးအနည်းနဲ့ထားပြီးတော့ဘုရားဘာသာမှာဟောတယ်ဘုလို့ကိုယ်ခံဘုရားဘာသာတရားကမှားတာမရှိဘူးဒီလိုဟောတော့တချို့ဘာသာကတော့အဲ့လိုမဟုတ်ဘူးလုံးချင်တာတော့ဘုရားရှိခူးထောက်ပြီးတော့ confession လုပ်လိုက်တောင်းမှလည်းမရှိဘူးစစ်တေကိုပြီးပြောပါလို့ဆိုလို့ရှိရင်ဘုရားစိတ်ကူးတဲ့မှာသူတို့ဘယ်လိုပေါ်တော့လို့ဆိုတော့ဘုရားကိုကိုယ်ပဲခြားရတယ်ဘုရားကမှလည်းမမှဘူးကိုဖြစ်တာကိုခံရမယ်ဆိုလို့ရှိရင်မရတဲ့ဘုရားကိုယ်ပဲရတာကိုကောင်းလားလို့ဒီလိုအတွေးပြောနေတယ်ညာ မရတရားကိုယ်ပဲရတာကိုပြောမကောင်းဘူးလားအဲ့ဒါနဲ့ပတ်သက်ပြီးဘုန်းကြီးပြောလိုက်ဒီတကယ်ကောင်းရင်တော့မရတရားကိုယ်ပဲကောင်းမှာမဟုတ်မမဝဲနဲ့မရတဲ့ချင်းနေပြီးတော့ကိုယ်ပဲကံတူရရှုံးဘုရားအားကိုးနဲ့လွတ်ချင်ရလို့ အချင်းကြရင်ကွန်ဖက်ရှင်လုပ်လိုက်လို့ရှင်အားလုံးကြောက်တယ်ဆိုတာသူပြောတဲ့အချိန်တကယ်ဖြစ်တာလားမဖြစ်ဘူးလားဆိုတာတော့စဉ်းစားဖို့ပြည့်ရင်တော့အားကိုးချက်ကောင်းတယ်ဟုတ်တယ်ဒီလိုဆိုတာအလွယ်ကြိုက်တာ
ဘုရားဥပမာတစ်ခုပြောပြတယ်ဧသိမှုတစ်ခုကိုယူတော့ယူတော့ပြည့်ရတာဥရိယအေးယူခံရပြီအဲ့ဒီအေးယူခံရတဲ့ခံမှာဘုရားရှင်မှာ confession လုပ်လိုက်ပြီးဒီအဖြစ်ကဖတ်တော့ပါတရားရုံးမှာချောင်းကျက်ပြီးဒီအဖြစ်ကလူငယ်ချမ်းသာတွင်တောင်းရင်လောကမှာရနိုင်သလားမရနိုင်နော်လက်တွေ့အားဖြင့်မရနိုင်တာကိုရတယ်လို့ထင်ပြီးတော့ပြုမှုကျွလွန်တဲ့ပုဂ္ဂိုလ်ကိုယုံမနေပြီ။အေးဒုက္ခနာလုံးပဲတရားကြီးကြတော့ငါချောင်းချက်ပေးလိုက်မယ်။ချောင်းချက်ပေးလိုက်တာနဲ့တည်းနဲ့ပြုမှုတွေအားလုံးဘယ်လိုမျိုးလုပ်စီဆိုမရ။ရပါဘူး။ယူလုံးတဲ့ဥပဒေကတော့မရဘူးဆိုရင်သဘာဝတရားကလုံးထားတဲ့ဥပဒေဘယ်လိုလုပ်ရလဲ။ဆိုတော့ဒီမှာစင်တာပါတယ်။လောကမှာအပြုံးနဲ့တင်တာလောကမှာအများကြီးရှိတယ်။တကယ်တည်းလူဖြစ်တယ်နော်။တကယ်တည်းလူဖြစ်တာအများကြီး။အဲ့တော့ကိုလို့ရင်ကိုခံရတယ်၊ကိုကြိုးစားရင်ကိုဆံရတယ်ဆိုတာအနှောင့်အယှက်တဲ့ပုံကြီးတော့။အဖြစ်တော်ဆိုတရားရဟာဘုပုံကိုတည်တာနိ။လက်တွေ့ကြတော့လည်းမဟုတ်ဘူးလားဆိုဟုတ်တယ်ကလေးတွေကာဝတ်ကြည့်တဲ့ကလေးတွေကြီးကိုစားချက်ကိုရတာပဲလေကိုစားရင်ကိုဝတာပဲဒီများသားကခံကြည့်ရင်ကိုမဝဘူးပေါ့လက်တွေ့တကယ်ကို practical ကြတာဟုတ်တယ်ကြည့်ရတော့တကယ်ဘယ်လိုလဲကိုခံရလဲတကယ်လက်တွေ့မှာလည်းဟုတ်တယ်ကိုကျိုးစားရင်ကိုဖြစ်တာမကျိုးစားရင်မဖြစ်ဘူး။ဉာဏ်ဉာဏ်သွေးဘလောက်ကောင်းကောင်းအင်ဂျီဘလောက်ညင်ညင်ကျိုးစားဘူးဆိုတော့ဘာမှဖြစ်မှာ။ကျိုးစားပြီဆိုရင်လောဘဝိရိယနဲ့ကျိုးစားတာ။အေးအရာရာမှာဘုရားသခင်ကမနိုင်တယ်ဆိုတဲ့ပုံကိုရကြတယ်။အချိန်တန်ဘုရားအားကိုးဖို့ဆိုတော့ तू ကကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြရဘာမှမလုပ်ဘူး။What should be done? What should not be done? ဘာလုပ်တဲ့လဲ၊ဘာမလုပ်တဲ့လူလဲဆိုတော့ဖိုင်နာလည်းအရမ်းမလုပ်ဘူး။လုပ်တဲ့မလုပ်တဲ့စဉ်းစားနေတယ်မလုပ်ဘူး၊လုပ်ချင်တာလုပ်။လူရဲ့ဉာဏ်ဉာဏ်လူရဲ့အလည်းဘာမှတန်ဖိုးမရှိဘူး။လူရဲ့လောကဝိရိယလည်းဘာမှတန်ဖိုးမရှိဘူး။အတိမမပြည့်တဲ့ဘောဖြစ်။အရာရာမှာဖျားလိုက်ခြင်းရင်လူဝကြားဒီလိုဖြစ်သွားတာပေါ့။အဲ့တော့လက်တွေ့မှာဒါလေးအကုန်ဖြစ်နိုင်သလားလို့ဆိုတာကိုယ်ပိုင်ဉာဏ်နဲ့လည်းစဉ်းစားကြည့်။ဘုရားမြတ်စွာဟောတဲ့တရားတွေကလက်တွေ့လုံးလို့ရတဲ့တရားကိုဟောတာနော်။စိတ်ကူးရင်ပြီးတော့ကြောက်မှန်းရမှာမဟုတ်ဘူး။ဒီကလေးလုံးနေတဲ့လုံးရသည့်လက်ရှင်ကအကျိုးဖြစ်ကုန်တယ်။တကယ်လို့ဒီသဝတ္ထဒီနမောမှာလျှောက်ပြီးဒီစခန်းရောက်မယ်ဒီကြားပြီလားလမ်းကြောင်းပေါ်မှာရှောက်နေသူလမ်းကြောင်းမှန်မှန်သာရှောက်နေစခန်းကိုမြင်ရတယ်ဖြစ်စီမမြင်ရတယ်ဖြစ်စီလမ်းကြောင်းမှန်ရင်သူစခန်းကိုရောက်ပါမှာတေချာသဘာဝရှင်ကုံဘုရားကိုသွားရှင်ကုံဘုရားကိုဥတီထားတဲ့လမ်းကြီးပေါ်မှာသာရှောက်ရောက်ကိုရောက်ပါမှာအေးရောက်ရတော့ပြန်မရှောက်နဲ့မရောက်တဲ့လမ်းနဲ့မရှောက်နဲ့မြောက်တဲ့လမ်းလျှောက်မယ်ရောင်းပြန်ပြန်လျှောက်မယ်ဆိုရင်ရွှေဘုရားရောက်မှာပေါ့ဒီဒါလေးကငင်းပြေလို့ရတဲ့အရာလေးမဟုတ်ဘူးတဲကြောင့်ဘုရားဆရာကလက်တွေ့အနေနဲ့ကိသဗုဒ္ဓကလူတွေကိုကိသဗုဒ္ဓတော်လူတွေကိုလက်တွေ့အနေနဲ့ကိုယ်ပိုင်ဉာဏ်ချက်လုံးလို့ပြောဆောင်ရဒီတုဒ္ဒံကိုဟောတာအဲ့ဒီတုဒ္ဒံကလူတိုင်းလူတိုင်းအတွက်ဘဝခရီးမှာခိုင်တိုင်းတစ်ခုပြုံးမယ်လို့ပြောကြည့်ကြအောင်ခရီးလမ်းကြောင်းပဲအမြဲတမ်းမှတန်ဖိုးရှိတဲ့ညာတစ်ခုကိုဘဝခရီးရွေးချယ်ရမယ်နာမည်ချက်မှာပြတ်ဒေသမုတ်တရားသူဒေသမုတ်တရားကသူတွေကိုမျက်စောပြန်အေးဒီလိုတန်ရာဖြစ်နေတယ်ဆိုလို့ရှိရင်ငါပြောမယ်
ธรรมเตยาโหชาได้อาคามมาอนุตตรีนะทะเช่นทะเช่นจาสกาบอกมาฉีกขันธ์ပြီးတော့လည်းမှန်တရားကိုမရှာနိုင်ဘူးဘုရားပြောဒီလိုပြောတဆင့်ကြာတဆင့်ကြာစကားဆိုတဲ့အာဘောမှာဉာဏ်ကံပြီးတော့လည်းမှန်တရားကိုမရှာနိုင်ဘူး tradition လို့ခေါ်တဲ့အစဉ်အလာဖြစ်သုံးတာတဲ့အစဉ်အလာယုံကြည်ချက်တွေနဲ့လည်းမှန်တရားကိုမရှင်းနိုင်ဘူး။ဘာဖြစ်လို့လဲဆိုရင်တစ်ချက်ကြားစကားဆိုတာတွေကလည်းမှန်တာလည်းရှိဘူး၊မှားတာလည်းရှိဘူး။ဟုတ်ဒီမှာလည်းဟုတ်တယ်၊ဟုတ်ရင်လည်းဟုတ်တယ်။သိချာတော့မပြောနဲ့။ ဒီကြောင့်မပြောနဲ့။ဒါကြောင့်မဲ့ကလည်းမဆုံးဖြတ်နဲ့။မာဣတိခိရာယ။တူရောကလာမိတာဒီလိုတဲ့လို့ပြုံးလောက်တာနဲ့လည်းအမှန်တရားကိုဆုံးဖြတ်လို့မရဘူး။ဒီပြောတဲ့ပြုံးပါမှန်နေတယ်မှန်မှန်တယ်။ဒီရရပ်နေတယ်လို့ဆို။နောက်တစ်ချက်ကမာပိတ္တကတံပဒာနေနာပိတ္တကဆိုတာကိုသင်ထားတဲ့စာ။ ကိုယ်သင်ထားတဲ့စာနဲ့ကိုင်းရည်ဆိုုံနဲ့လည်းမှန်တရားကိုဆုံးဖြတ်နိုင်ပါဘူး။စာလည်းမှန်တိုင်းပါလာပဲ။စာအုပ်ထဲမှာဒီလိုရေးထားတာပဲဆိုတာနဲ့လည်းမှန်တရားကိုဆုံးဖြတ်နိုင်ပါဘူး။ဒါပြီးတော့ဆိုစာအုပ်ထဲမှာရေးထားတာမှန်တယ်မှန်မှန်တယ်မှန်မှန်ပြောလို့ရတယ်။ခေတ်ကမှာနိုင်ငံတကာမှာအင်္ဂလိပ်ဘာသာနဲ့ရေးထားတယ် ဘုရားရှင်ဆိုတဲ့ကောင်းတဲ့တရားတွေစာအုပ်တွေတော်များများကိုယ်ယူပါတာတွေနဲ့ရောပြီးရေးတာစာအုပ်တွေတော်များများ။ဒါဆိုတရားရဲ့အာဘောအတိအကျမဟုတ်ဘဲနဲ့ကိုချင်ရမြန်ရေးတာမျိုးတွေများကြီးဖြစ်ရှင်။ကောင်းတဲ့တရားတော်ဘုရားရှင်နဲ့ဒီစာအုပ်ထဲပါတယ်ဆိုပြီးတော့အကုန်လုံးစာအုပ်ထဲကပါတဲ့အတိုင်းနဲ့မှန်တယ်လို့ဒီလိုမတွေ့ရဘူးတဲ့များ။မှန်တရားရှာလို့ နောက်တစ်ခုကအမှန်တရားကိုရှာတဲ့၄တနည်းရှိတယ်လောဂျစ်လို့ခေါ်တယ်။အဲ့ဒီလောဂျစ်ဆိုတဲ့၄နဲ့ရောအမှန်တရားကိုရှာလို့ရမှာရှာလို့မရဘူးလေမှန်တယ်။လောဂျစ်နဲ့ပြန်ရှာလို့ရ။ကျိုးကြောင့်ရှင်ရှင်နဲ့အဲ့ဒီ၄စနစ်တစ်ခုကိုမှန်တယ်ကမှန်တယ်မမှန်တယ်ကမမှန်။ ကျောကြောင့်နေနေဆိုတော့လူတိုင်းကတေကျိုးဖြစ်တယ်။ဥပ္ပါဒ်ဆိုရင်လူဟာလူဖြစ်တယ်။ဒါကြောင့်ဥပ္ပါဒ်အတေကျိုးဖြစ်တယ်။မှန်ပြီးဒီချက်ကမှန်တယ်။တခြားနည်းနဲ့တခြားတွေ့ပြီးတော့ရှိတယ်။မှန်မြန်။ငါဒီဖြူတော့အရာကြီးကိုဖြူတဲ့ငှက်တကောင်ကိုကြည့်ပြီးငှက်ကဖြူတယ်။ ဒါကြောင့်ကြီးကန်းနေဖြူတယ်လို့ဆိုပါပါမယ်။အဲ့ဒီလိုလောဂျစ်နည်းနဲ့သင်္ကေတတိုင်းတာလို့ရှိရင်လည်းမှန်တရားဆိုတွေ့နိုင်တယ်။ဒါနဲ့လည်းသုံးသပ်တယ်။ဒါကြောင့်ဘုရားရဲ့တရားတော်ကြီးအတ္တကဝါစရောလောဂျစ်နည်းနဲ့သင်္ကေတတိုင်းတာလို့ညာမှန်တရား။ဒါကတည်းကတော့ အနုမာနအနုမာနဆိုတာမှန်းဆပြီးတော့ချိန်။ဆိုပါစို့။တရားသင်္ကတရားဒီကလေးကိုဒီသင်္ကတရားဒီကိုဆွတ်ပြီးတော့စားကြည့်လိုက်တယ်။တရားဒီကချင်းချင်းတဲ့တရားဒီတွေ့ပါ။တွေ့တဲ့အခါကျတော့ဒီတရားဒီချင်းတယ်လို့ကြားတဲ့တရားဒီတွေလည်းအကုန်အချင်းကြီးပဲလို့ဒီဘုံဆွဲရင်မမှန်ဘူး။ချိုးတဲ့အသေးလေးရှိတယ်။ ဒီလိုဒီအသက်များလည်းလုံးဝချိုးရဲနေပြီလည်းရှိသေးတယ်။အဲ့လိုမျိုးလို့ပေါ့။ Inference ဆိုတာလည်းပဲသိပြီးမှန်တရားကိုရှင်တဲ့အခါလုံလောက်တဲ့ဆုံးဖြတ်ချက်ကိုမပေးနိုင်ပါဘူး။
အကျိုးကိုကြည့်ပြီးအကြောင်းကိုဆုံးဖြတ်တာအကြောင်းကိုကြည့်ပြီးတော့အကျိုးဆုံးဖြတ်တာဒါကိုအမှန်တရားလို့ခေါ်တယ်။အင်ကရက်။အဲ့ဒါနဲ့လည်းအမှန်တရားဆိုတာဆုံးဖြတ်လို့များဘူးတဲ့။နောက်တစ်ခုကအာဃာရပရိဝိတက်ကဝိသံနဲ့လို့ခေါ်တယ်။ကျိုးကြောင်းဆင်ခြင်ပြီးတော့ဖြစ်။ဒါရီကတော့အကြောင်းနဲ့ အကျိုးနဲ့စီလျော်တယ်လို့ဆိုပြီးတော့အမှန်တရားကိုရှာလို့မရဘူးတဲ့။ဒါနဲ့ကလွဲသွားနိုင်တဲ့အကြောင်းကိုသိကြတဲ့အရာမဟုတ်ဘူး။နောက်တစ်ခုလူတွေကအမှန်တရားကိုရှာတဲ့အခါမှာမာနရှာနေရှိဒိဋ္ဌိဒိဋ္ဌာနဲ့ခံပြီးတာ။ကိုယ်ကအမျိုးမျိုးသွေးခေါ်ပြီးတော့ တဲ့နဲ့တဲ့လို့ယူထားတဲ့အယူဝါဒနဲ့ကိုက်နေလို့ရှိရင်လက်ခံရတယ်။ဟာငါတိုက်တဲ့အယူဝါဒနဲ့တွေ့နာအမြင်နဲ့ကိုက်နာအမြင်နဲ့တော့မှန်တယ်လို့ဆိုပြီးကိုယ်အမြင်လေးနဲ့မှန်လို့ရှိရင်မှန်တရားလို့ဒီလိုလက်ခံရတယ်။အဲ့ဒါလည်းပဲစိတ်ချရတဲ့တရားနဲ့သူမဟုတ်ဘူး။နောက်တစ်ခုလူတွေကအမှန်တရားကိုရှာတဲ့အခါမှာ ဒါလေးကတော့မှတ်သားထားတယ်ဟုတ်တယ်ယုတ်တိရှိတယ်ဆိုတာလေးနဲ့မှန်တရားကိုလက်ခံရတယ်ရှင်းပြလို့စဉ်းစားတယ်ဒါလည်းပဲစိတ်ချရတဲ့အကြောင်းတရားတစ်ခုမဟုတ်ဘူး။နောက်ဆုံးတစ်ခုရပ်ကြတာကမာသနနောမောကုလူဒီပုဂ္ဂိုလ်ကြီးကတော့ဒုရဂုရုကြီးပဲဆရာကြီးပဲသူပြောတာတွေမှန်ရမယ်လို့ဒီလိုလဲသွားမှာ ဘုရားရှင်ဆရာပြောတာပဲဆရာစကားဆိုပြီးတော့မှန်တရားလို့ဒီလိုမဆုံးဖြတ်ပါနဲ့။အခုပြောခဲ့တဲ့အချက်တွေကအမှန်တရားကိုဆုံးဖြတ်တဲ့အခါမှာအာဟုယုံကြည်လောက်တဲ့အကြောင်းတရားတွေမဟုတ်ဘူးတဲ့ပြောဆိုပြ။အာဟုယုံကြည်လောက်တဲ့အကြောင်းတရားကိုယ်တိုင်လက်တွေ့သိတဲ့ပုံမှာအခြေပြုပါ ကိုယ်တိုင်သိတာချက်ပုံ။ဒါကြတဲ့အခေါ်တယ်။အေးလောဘဆိုတဲ့သဘောတရား၊ဒေါသဆိုတဲ့သဘောတရား၊မောဟဆိုတဲ့သဘောတရား။ပြည့်စုံတာပြည့်မရှိဘူး။အဲမှာလို့ပြောရရင်ငြဲကြည့်တယ်လားမရှိဘူးလား။ကိုယ့်ကိုယ်စဉ်းစားကြည့်။ငြဲကြည့်တယ်မကြည့်တာ၊ပြည့်စုံတာမရှိတာ။မာနဲ့တိုင်းတာ။ ဒေါသဖြစ်တာပြီဆိုလို့ရှိရင်သင်္ချာလည်းပြောကိုယ်စိတ်ထဲနှလုံးထဲမှာဒေါသဆိုတာဝင်လာတာနဲ့ပြန်နေစိတ်နှလုံးရဲ့အေးချမ်းမှုကြီးလည်းဆုံးရှုံးသွားတာဒါဒေတာပေါ့။ငြိမ်းချမ်းတဲ့စိတ်ကလေးကိုမှမရှိတော့ဘူး။သင်ကိုယ်တည်ငြိမ်တဲ့စိတ်ကလေးပြည့်စုံပါ။အဲ့ဒါဒီမဲ့အဖြစ်ဖြစ်သွားပြီပေါ့။ဒါဒီမဲ့ချိုးချိုးခံရပြီပဲ။နောက်ဘဝကလေးရောက်တာမရောက်တာသာ ဒေါသဆိုတာလေးကဖြစ်လာတာကောင်းမလားမကောင်းမလားစဉ်းစားကြည့်ဖြစ်လာတဲ့အချိန်ကနှလုံးသားကိုပူလောင်စေ။အရာရာကိုမချင်မနဲ့ဒီဖြစ်လာ။အတွေးတွေကလည်းရိုင်းဆိုင်တဲ့အတွေးမျိုးတွေတွေးလာတဲ့ဒေါသဖြစ်လာလို့ရှိရင်ပြုံးချင်တဲ့ပြန်နာပျက်စီးသွားတယ်။လူတို့ကလည်းအသာဆတ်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 တောင်းလာတယ်ပြင်းထန်လာလို့ရှိရင်။ဟော တကယ်ပြောပြီးဆိုတဲ့အခါမှာလည်းကျင်နာတဲ့ဆရာတော်ကမထွက်ဘူးတဲ့။မကြောက်မနာတာတကားမျိုးကြီးကိုပြောရဲလား။လုံးတဲ့အလုတ်ကလည်းကိုယ့်အတွက်နေနာမဲ့အလုပ်တွေ၊ကြားတဲ့နေနာမဲ့အလုပ်တွေ၊ဟောနာမျိုးတွေတော့။အဲ့လိုတော့ကလက်တွေ့ကြကြစဉ်းစားပြီးတော့ကြည့်လိုက်လို့ရှိရင်သူများကိုလုံးတာမလုံးတာသာ ကိုယ့်ရဲ့သာမန်သားနဲ့ချစ်တာရဲ့အချိန်ကစပြီးရင်ကူးတွေဆုံးရှုံးသွားတာကသူလည်းသိတယ်ခင်ဗျ။ဆိုင်းတို့ပျော်ရှင်းနေတာတွေဆုံးရှုံးသွားပြီ။ငြိမ်းချမ်းနေတဲ့စိတ်တွေဆုံးရှုံးသွားပြီ။နောက်ဆုံးမှာသွေးလိုရောဂါရှိရင်သွေးတက်သွားမယ်။နှလုံးရောဂါရှိတဲ့သူဟာတက်ရမှာ။ချက်ချင်းကြောက်ရမှာ။ဒါထင်ရှားတဲ့ကံကအဲ့လိုကိုယ်တိုင်သိနေတာဒေါသကောင်းမလားမကောင်းဘူးလား။
ကောင်းမှုတို့ကိုယ်ပိုင်ဆုံးဖြတ်ချက်ချရပြီးတော့သက်သာများအဲ့ဒါတွေပေါ်လို့ရှိတယ်။ဒီဘာဝတရားတွေဖေဖေရားကလည်းဒေါသကောင်းတယ်လို့ဖြစ်တယ်။ဒေုချနာတွေလည်းမရှိဝန်ခံလိုက်လို့ရှိရင်ပြစ်တည်ကုန်ပြောက်။ဖြစ်ပြီးသားပြစ်တည်ဘယ်လိုလုပ်ကြ။ဒေါသကြောင့်ဖြစ်လာတဲ့အကျိုးသက်တွေဆုံးရှုံးပြီးသွားပြီ။နှလုံးသားထဲမှာအမုန်းတရားဝင်လာတာနဲ့ဒီတိုင်းနဲ့ ဒီကျင့်တဲ့စိတ်နှလုံးတွေဟာဆုံးရှုံးသွားပြီ။ဒီနေတဲ့စိတ်လေးတွေဆုံးရှုံးသွားပြီ။မပြောတင်တာတွေပြောပြီးသွားပြီးမလုပ်တင်တာတွေလုပ်ပြီးသွားပြီ။ကျင့်လို့ရ။ရတယ်။ဟောဒီချက်ပြီးတန်းကနေပြီးတန်းတာ။လုပ်ပြီးရတဲ့ကောင်မလုပ်ဘူးလို့ပြောလို့ရတော့။ဒီတွေကမှားခြင်းချွတ်ချော်တဲ့အဖြစ်ပါ။အဲ့တော့ဒီလောဘဒေါသဆိုတဲ့သဘာဝတရား ပြည့်စုံတာမရှိဘူးလားပြည့်စုံတာဘာလို့မကောင်းတဲ့ကျိုးတွေပေးတာဖြစ်ပြီပြည့်စုံတာမရှိဘူးလားဆိုရှိတာပေါ့ပညာရှိတွေကချီးမွမ်းတာငယ်တယ်လားငယ်တာပေါ့ဒေါသကဘယ်သူမှမချီးမွမ်းဘူးပဲပညာရှိကမှဟေးဒေါသဆိုတော့ကောင်းတယ်စိတ်ဆိုးတာကောင်းတယ်ဘယ်သူမှမပြောဘူးပြောကြလို့ရှိရင် ဒီခန္ဓာဒီခန္ဓာသိကြိုးကြတဲ့တရားနဲ့တရားသိအောင်နေကြရတယ်ဒါပဲကျုံးပါဘူးလူကြီးပါဘယ်လိုရောက်ဖြစ်ကြရောက်တဲ့တရားမတည့်ကြတဲ့ငုံကြလို့ဘာမှမပေါ့ဘူးနော်အေးဆိုသူပဲလောဘဆိုတဲ့သဘောတရားနဲ့စဉ်းစားကြည့်လောဘဆိုတဲ့သဘောတရားကောင်းမလားလို့ကိုယ့်ကိုစဉ်းစားကြည့်ဒီလူဆိုတာလောဘတော့ရှိမှာပဲကိုယ့်ပစ္စည်းကို ကျွန်တော်ကကိုယ့်ပစ္စည်းကိုလိုချင်တာကိုသားမရဖို့ကိုယ်တိုင်ကိုယ့်မိသားစုပုံကိုတွေ့တာကဒါအပြစ်လားလို့မေးကြတယ်အပြစ်ဆိုဒီမှာမကောင်းတဲ့အကျိုးကိုသိဆောင်တာနဲ့တင်ဖို့ကဲလောဘရှိတဲ့ကိုယ့်ပစ္စည်းကိုမပြောတာကိုယ့်ပစ္စည်းကိုတွေ့တာကိုယ့်မိသားစုပုံမှာကိုယ်တွေ့တာအပြစ်ရှိဘူးလို့ထင်လာမယ်လို့အပြစ်ရှိတယ်ဆိုရင် တွေ့တာလို့ရှိရင်ပါဖြစ်တယ်ဆိုရင်တောကဆိုတာတောကဆိုတဲ့ဆိုးကျိုးကိုဘယ်သူမှယူလာတာမဟုတ်ဘူးလောဘကယူလာတာဒါအနေလို့ဖြစ်ပြီတွေ့တာနဲ့နေရာမှန်လည်းတောကဆိုတာနားမှာပဲတောကဆိုတာကောင်းတဲ့နေရာလားမကောင်းဘူးစိတ်ကူတဲ့ရဲ့ကြီးတဲ့ပုဂ္ဂိုလ်ကိုပို့ပြီးတော့ဆိုရင်းဘုံပြီးရင်ပြီးပါပြီသာသမီတွေနဲ့ပတ်သက်လိုက် အချိန်ကြာလို့အိမ်ကြံမရောက်ဘူးဆိုလို့ရှိရင်ညညနေနဲ့အိမ်ပြောစမ်းချစ်အညိုမျိုးတွေ့ရတယ်အပြင်ထွက်သွားပြီဆိုရင်အဲဗံပြားချက်လာမလို့ကားရှိတဲ့ပုဂ္ဂိုလ်ကလည်းကားမောင်းသမားနဲ့အပြင်ထွက်လိုက်ရပြီဆိုရင်ကားအိမ်ကြံမရောက်မချင်းအဲတိုက်ညာလာမှာလားမှောက်ညာလာမှာလားနေကောင်းကားရှိတယ်မရှိတယ်ကောင်းကားရှိတယ် ဒီစီးရတဲ့ပုံကသာသမီတွေကြောင်းကြ။သာသမီရှိတဲ့ပုံကသာသမီတွေကြောင်းကြ။အဲ့ဒါလောဘကပေးတဲ့ကျန်တဲ့နာလေးပေါ့။လောဘကပေးတဲ့ problem တွေနဲ့။လောဘမရှိဘူးဆိုလို့ရှိရင်ဒါဒီနာမြင့်ပြီမှာပဲသိညာ။အဲ့တော့ဘုရားဟောတယ်ပြည့်ရတော်ဆိုင်ဒီသုံးဖို့ရှင်းရှင်းလေးပဲ။ချစ်ခင်တွေ့တာမှုဒီတော့ကဝေးွားပေးတတ်သည်။ ဒီရည်ရွယ်ကြိုးစားတဲ့ဒီသောကကေမွေရတဲ့ကြိုးစားတယ်ဘုရားတစ်ခက်ကချင်းနဲ့ပြတာမှုကြီးတော့မရှိအောင်ဘူးဩကပဲရှိအောင်ရမှာတော့အကြောင်းနဲ့အကျိုးကဆက်နေတာအဲ့ဒါဒီကျင်းလေးကြက်ကဲဒီလောဘကိုကွန်ထရိုးလုပ်လို့မလုပ်ဘူးဆိုလို့ရှိရင်ဒီလောဘကမာဖြစ်လာတော့လို့ဆိုဘုရားရှိခိုးတဲ့လောဘကဒီကိုပစ္စည်းတွေကဘူးဉာဏ်ပစ္စည်းကလိုချင်လာပြီဆိုရင်ဩ ကြောက်ဆုံးမှုတွေဖြစ်ပါဘုံတွေသူများတိုင်းမှုတွေကြောက်ဆုံးမှုကြီးလုံးမှုတွေဟာဟောဒီလေလောဘကြောင့်ဖြစ်တယ်အဲ့တော့လောဘရဲ့အဖြစ်ကလောဘဖြစ်တာအဲ့ဒါမလို့လောဘကိုပညာရှိတွေကဒီမကောင်းမှုလို့ပြောကြတယ်ဉာဏ်လေးတွေ့တယ်မကောင်းဘူးလောဘမထိန်နိုင်ဘူးဆိုရင်သူကိုယ်ကိုယ်ဒီ တမန်သူကောင်းတယောက်ကနေပြီးအကိုးလို့သမုတ်ခံရတယ်အကိုးဆိုတဲ့ဘဝရောက်သွားပြီ
ธรรมะสุเรตวามายอมมาดิปะทุกะเวรเนี่ยนําไปแล้วสิโลภะก็เกิดขึ้นนะนี่ตะเกณฑ์นี่น่ะตัญญะติชีโลชินะโลภะမျိုးไม่ရှိဘူးဆိုရင်ဒုတိယကိုရမြတ်ဖြစ်ကြမှာပဲဒီလိုမျိုးတို့ဒီဘောဟာဆိုတဲ့ဘာဝတရားသူကရင်ရင်ကလေးရောဟာဆိုတာအေးကျွေးဝေးနေတာဘာမှကြံစည်နာမရှိဘူးလို့ဖြစ် ဘောဟာကိုပြတ်တဲ့နာရှိတယ်လို့လုတ်တဲ့နာရဲ့မလုတ်တဲ့နာရဲ့ပြောမသိဘူးမသိတော့ဘာတွေဖြစ်လို့ဆိုမလုတ်တဲ့နာတွေလုတ်တယ်လုတ်တဲ့နာတွေမလုတ်တော့အဲ့တော့မလုတ်တဲ့နာကိုလုတ်လို့ရှိရင်အဖြစ်ဖြစ်တယ်လို့ပဲလုတ်တဲ့နာကိုမလုတ်နိုင်ဘူးရှင်အဖြစ်ဒီလိုပဲအဲ့ဒီမဟုတ်ဘူးလူတွေကတော့ထင်ကြတယ် အာဒီကဘလုံးတဲ့နာတွေလောက်တာကိုမလုံးတဲ့နာကိုလုံးနေတာအဖြစ်လို့ထင်နေကြတာလုံးတဲ့နာမလုံးလို့ရှင်တယ်ပဲအဖြစ်ဆိုရုံနဲ့နာတာတူတူပဲအဲ့ဒါလူကြောင့်ဒီလိုဖြစ်ရတာလို့ဆိုမောဟဖြစ်မလုံးတဲ့နာကိုလုံးတယ်လုံးနေတာကိုလုံးဘုရားကြောင့်ဆုံးရှုံးနေတာမူရင်းများစွာဖြစ်တာ ကျေနပ်ခြင်းနဲ့တဲ့ခါကျတော့ဟောဒီလောဘတို့ဒေါသတို့မောဟတို့ဆိုတဲ့ယူရည်ရဲ့တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေကကုသိုလ်တန်အကုသိုလ်တန်လို့ကုသိုလ်စမ်းသိကုသိုလ်ဆိုတာကောင်းကျိုးချမ်းသာတွေကိုပေးတဲ့သဘောတရားအကုသိုလ်ဆိုတာမကောင်းကျိုးကိုပေးတဲ့သဘောတရားမကောင်းကျိုးဆိုကိုယ့်ရဲ့တဏ္ဍာမှာ problem အဲ့တော့အခြေဆုံးကြည့်လိုက်တဲ့အခါကျတော့ကောင်းကျိုးပေးတယ်မရှိဘူးမကောင်းကျိုးတွေပေးတယ်လောဘကလည်းမကောင်းတဲ့ကျိုးအသေးဆုံးနဲ့ဒေါသကလည်းမကောင်းတဲ့ကျိုးအသေးဆုံးနဲ့မောဟကလည်းမကောင်းတဲ့ကျိုးအသေးဆုံးနဲ့အဲ့ဒါကိုပတ်ဖို့အပြစ်ရှိတာကပြစ်ကင်းလာလို့ဆိုရင်ဖြစ်ဆိုတာသူများတွေကရှုတ်ချရမလားပြဿနာကိုမဖြစ်စေဘူးလားဖြစ်စေတယ်တရားတွေရှိတယ်အဲ့ကြောင့်မို့ပြစ်ရှိတယ် ပညာရှိတွေကကဲ့ရဲ့ရှုပ်ချရမယ့်တရားကပညာရှိတွေကချီးမွမ်းတဲ့တရားလားဆိုတော့တကယ်ပညာရှိတွေကရှုပ်ချတဲ့တရားတွေဒါရီကမကောင်းဘူးလို့ရှုပ်ချတဲ့တရားတွေအေးအဲ့ဒီတရားတွေကိုလက်ခံခြင်းလုံးနေတဲ့ပုဂ္ဂိုလ်တယောက်ဒီကောင်းကျိုးချမ်းသာရတာဆိုရင်မရဘူးဆင်းရဲဒုက္ခတွေရတယ်ဒါလက်တွေ့ပုဂ္ဂိုလ်တိုင်းဆင်းရဲစဉ်းစားလို့ရတယ်ပုံမှန်ဖြေထုတ် ဒီနေရာမှာ traditionနဲ့ဆုံးဖြတ်တာမဟုတ်ဘူးเนาะစာပေချမ်းတာနဲ့ဆုံးဖြတ်တာလည်းမဟုတ်ဘူးလောကျင့်ပြီးနဲ့တွေးပြီးပြောတာလည်းမဟုတ်ဘူးလက်တွေ့ပြီးနဲ့ပြောတာခုနပြောတဲ့ ဒါကြောင့်အမှန်တရားဆိုတာခုနပြောတဲ့ traditionတွေပုံပုံအီယာစေဓာရီနဲ့ဆုံးဖြတ်ရမယ်မှာမဟုတ်ဘူးတဲ့ကိုယ်လည်းလက်တွေ့နဲ့ဆုံးဖြတ်ပါဘုရားဆောင်ဒါဘာလို့လဲမောဟဆိုတဲ့တရားတွေရှိနေတဲ့ပုဂ္ဂိုလ်တရားတွေမကောင်းတာတွေလုပ်ပြီးဘယ်လိုမှအမှန်တရားအရေးကြီးတယ်လုပ်တယ်ဆိုတဲ့ကမာယာဘုဒ္ဓ ကောင်းတယ်မကောင်းတယ်ဆိုတာနဲ့ပတ်သက်ပြီးမာနေဆုံးချက်ကောင်းတယ်မကောင်းဘူးဆိုတာကိုကြိုက်တယ်ကြိုက်တယ်ဆုံးချက်မရဘူးကိုကြိုက်ရင်ကောင်းကိုမကြိုက်ရင်မကောင်းဘူးဒီလိုမဟုတ်ဘူးသဘာဝရမှာမြတ်စွာဘုရားကစံနေပေးတယ်မကောင်းဘူးဆိုတာပြောတာလို့ မကောင်းဘူးဆိုတာနတ်တံကမ္မံကတံသာတိယံကတ္တဝါအနိတ္တပတိယဘာအတုကိုခေါ်တော်တယ်ဝိပါဒံဖြစ်တယ်မကောင်းတဲ့ဘူးဆိုတာဘယ်လိုမှမဟုတ်ဘူးယံကတ္တဝါအနိတ္တလုတ်ပြီးရဲ့နောက်ကျတော့မှားလိုက်နေခြင်းဆိုပြီးစိတ်ထဲနှလုံးထဲမှာပူလောင်နေတဲ့အလုပ်မျိုးတဲ့မကောင်းဘူးအေး
更变大的就这样我看大家的看法来的正背比如摸摸悠悠的正背比如看大家的看法去过时间的爱让他们高木的高木所在的比如话的时候天上感恩的感恩的路两个的往南路的路比的那么麻烦马来西亚的部分这样的西部的爱的人比我高木的ยะกะปะติจองตุเมโรวิปากังปะติติติจุติยะยอกละเดอะคามะเลวาเมาะเดตะเปียวเชนตันทันทายะเดอะคามะโยยะกาวโอ้กาวมะกาวเวกาวมุเนมะกาวมุยะสอเปียะเอเรซันทาปิเดออนาคาระวะยูดาเดอะเดสอเปียะกะจิปุกุเรเมดิชุงจาเดอะดูโบราอะมะเนดูโบราอะมาเดโลกุเนเน การีปะสินดาเนี่ยเมตตาในสงฆ์ชั้นสูงแต่แต่การเนี่ยเราเนี่ยพอดีที่โลภะเนี่ยชั้นจิตเป็นอาโลภะโลภะเนี่ยชั้นจิตเป็นอาโลภะโมหะเนี่ยชั้นจิตเป็นอาโมหะอาโลภะสรุปเจนเนอรัลลี่ที่โลภะเนี่ยชั้นจิตเป็นอโมเดียสรุปในเนี่ย ด้วยตาผู้ไม่ชื่ออารมณ์ว่าสุดเนี่ยด้วยตากินเนี่ยตัวกรณีผิดล่ะนี่สินาจิตผู้บรรลุอย่างเดียวจ้ะไม่ด้วยตาเนี่ยแต่ในมุมนั้นสว่าสุดปิสิโยสาวุไตเนี่ยเหมียวได้ปุ๊บเหมียวได้สรุปปิสิเนี่ยกูสู้ๆไม่แม่นเนี่ยไต่ด้วยตาได้ปุ๊บเลยโหปิสิพอมาอตุอยู่หรอกเนี่ยไต่ไม่ด้วยตาได้ปุ๊บ ไอ้แต่รู้หาทุกข์ที่รู้จองอยู่ปีแล้วต้องกับด้วยตาได้ปุ๊บก็ต้องกับชีวิตด้วยตาได้ปุ๊บก็ต้องกับชีวิตปีนี้ชีวิตมันมีชีวิตไอ้ด้วยตาน้องรู้สิ่งต้องกันบิ๊กเนี่ยมาเลยตาตุ้ยปุ๊บมันไอ้ชีวิตได้ปุ๊บก็ด้วยตาไอ้ชีวิตสิ่งต้องกับปุ๊บชีวิตแต่ช่วงนี้ก็ร่างพันธะเอาไปตาตุ้ยปุ๊บมันช้าช้าเนี่ย ที่เกี่ยวข้องกันติดต่อกันมันเชื่อมต่อตัวตัวอยู่ในเจ้ามีสุขีก็เชื่อเต็มในเนี่ยไอ้อารมณ์ว่าสุดที่ตัวเดียวมีตั้งแต่มันเชื่อแล้วในใจเนี่ยกองทัพเองก็เชื่อแล้วเนี่ยพญาอุปุจิก็เชื่อแล้วเนี่ยปาวันเองก็อุปุจิก็เชื่อแล้วเนี่ยของกองทัพตัววันเดียวนี้ อารมณ์ก็สุรานิพพานะในใจเนี่ยมุ่งที่มุ่งสุรามิสิบุอารมณ์ก็มาจุดสิบวันดูแลเนี่ยไม่ได้สุรานิพพานะมุ่งที่อยากเห็นเนี่ยนั่นเราต้องไปเช่นมาชาวรัฐยืนยันเนี่ยแต่เราไม่ได้จุดสิบวันดูแลเนี่ยสัมผัสของเราเนี่ยนั่นเราเนี่ยมานั่นเราเนี่ยมามุ่งที่เราจะสิบุสุรานิพพานะในใจ ฉันละเอเชียฉันละเอเยนูเอเมสโลเกนสาวเย็นนันยาดูดาลีชินนาดีชินเดียสุเรตจูเดียยาพอพิลูกยาโรสุตุกาเอเยนูเอเมสโลเกนสาวเย็นนันยาดูดาลีชินนาดีชินเดียสุเรตจูเดียยาพอพิลูกยาโรสุตุกาเอเยนูเอเมสโลเกนสาวเย็นนันยาดูดาลีชินนาดีชินเดียสุเรตจูเดียยาพอพิลูกยาโรสุตุกาเอเยนูเอเมสโลเกนสาวเย็นนันยาดูดาลีชินนาดีชินเดียสุเรตจูเดียยาพอพิลูกยาโรสุตุกาเอเยนูเอเมสโลเกนสาวเย็นนันยาดูดาลีชินนาดีชินเดียสุเรตจูเดียยาพอพิลูกยาโรสุตุกาเอเยน
ဒီနေ့ဒီကြောင့်မရှိသေးတဲ့ကြောင့်ဘယ်သူကမှမပြောနိုင်ဘူး။ဘာပြောနိုင်လေတဲ့ကြောင့်သူကဆက်ဆံရေးကြ။ချင်းခင်တဲ့ပုဂ္ဂိုလ်ကြီးနေတာ။ဒါမျိုးကအမြဲတမ်းဆက်ဆံပြီးချင်းရှားတဲ့ကိစ္စ။ဒီအရောဘဆိုတဲ့သဘာဝတရားဟာဒေါသကိုဖယ်ရှားတဲ့နိုင်ငံ။အရောဘဆိုတဲ့သဘာဝတရားကလည်းဒေါသကိုဖယ်ရှားတဲ့နိုင်ငံ။ဒေါသကိုဖယ်ရှားတဲ့လို့ရှိရင် အလောဘထူတော်ရာကိုရေးစိတ်တယ်။ဒေါသကိုသမုဒ္ဒယကိုဖယ်ရှားပြစ်ခြင်းလို့ရှင်းတယ်။အဒေါသဆိုတဲ့မြစ်တရားဖြစ်ဖြစ်နှလုံးသားထဲမှာကြီးထောက်ရတယ်။ကြီးထောက်ခြင်းဖြင့်ကဖယ်ရှားပြစ်တယ်။ယောဂဖြင့်ဘာလို့ကထူယောဂပြောတဲ့ဈေးတော့ဈေးကလည်းယောဂကိုဖယ်ရှားနိုင်တယ်။ တို့တွေပဲတဘာဝတရားတွေမှာလည်းအကျဉ်းအလန့်ရှိတယ်။ဒါပေမဲ့ဖယ်ရှားခြင်းအာရောဟဝိသောင်းမယ်သူတို့နှစ်ခုဟာအလင်းနဲ့အပေါင်းလိုပဲတူတူနေဘူး။မောင်ရှိနေအလင်းရှိဘူးလင်းရှိနေမောင်ရှိဘူးတိုင်းမဖြစ်နိုင်ဘူး။အာရောဟဝိသောင်းဖယ်ရှားခြင်းနဲ့အာရောဟဆိုတဲ့မေတ္တာတရားကြီးဒေါသကိုဖယ်ရှားခြင်းနဲ့ ဆိုတော့ဒီအာရောဟအာရောဟအာမောဟဆိုတဲ့သဘာဝတရားတွေဟာဒီလိုရဲ့ရင်းနှီးနှလုံးထဲမှာဖြစ်လာပြီးဆိုရင်ကောင်းကျိုးချမ်းသာမှုဖြစ်ပေါ်တယ်။အာမောဟအတိတ်တိမ်မှန်ဉာဏ်ပညာသာသနာ့ရာမှာအာမောဟကနေဘောဟကိုဖယ်ရှားပြစ်လိုက်ရင်သူပုဂ္ဂိုလ်ဒီလုံးတဲ့မလုံးတဲ့ရှင်းရှင်းကြီးဉာဏ်။ ဒီနေ့အတွက်ကြောင့်မလုံးတဲ့နာကိုသူရှောင်တဲ့လုံးတဲ့နာကိုလုံးတဲ့နာလုံးပြီးအတွက်ကြောင့်ကောင်းကျိုးချမ်းသာတွေရတယ်မလုံးတဲ့နာကိုမလုံးသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာတွေရတယ်။ဩဒါအာမောဟရဲ့အဆင့်တည်း။ဒါကြောင့်မလို့အာရောဟအာရောဟအာမောဟဆိုတဲ့ဒီသဘာဝတရားတွေဟာဆိုးကျိုးကိုပေးတတ်တဲ့အကုသိုလ်လားကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့ကုသိုလ်လားလို့ဆို ตัวรู้สิมีเส้นทางที่ไหนปัญญาชีวิตเกิดได้เตียาว่าชี้ม้วนเนี่ยเตียาล่ะเนาะอยู่ในการชี้ม้วนเนี่ยเตียาเป็นปัญญาชีวิตชี้ม้วนเนี่ยเตียาเป็นแล้วก็ไล่กันจะต้องไล่เนี่ยสิเค้าอยู่ชั้นน่ะดีอย่าเสียในเตียาดีเป็นคือส่วนไอ้ ပရမနာဆိုတဲ့ tradition နဲ့လည်းမဆိုင်ဘူး၊ဣတိပြီးရဆိုတဲ့ဘုဟုနဲ့လည်းမဆိုင်ဘူး၊ပိဋကတံပဒါနလို့ခေါ်တဲ့စာပေကျမ်းနဲ့လည်းဆိုင်တာမဟုတ်ဘူး၊စာရဲပါလို့ဆိုတာလည်းမဟုတ်ဘူး။လောကီနည်းနဲ့စဉ်းစားဆင်ခြင်တာလည်းမဟုတ်ဘူး။အနုမာနနည်းနဲ့စဉ်းစားဆင်ခြင်တာလည်းမဟုတ်ဘူး။ကြောင်းကျိုးဆင်ခြင်ပြီးတော့အကြောင်းပြတာလည်းမဟုတ်ဘူး။တကယ်ကိုယ်တဘာဝကိုက ကိုယ်ပိုင်ဉာဏ်နဲ့သိနိုင်တဲ့သိတာနဲ့အချက်အလက်တွေဖြစ်ပါသေးတယ်။အဲ့ဒါပြောကြတယ်မြတ်စွာဘုရား။ဈာကာလမယောဂသူရိကာလမခေတ္တဗုဒ္ဓကျောင်းကသူရိကာလမမျိုးသားတွေ။တန်လျာဖြစ်နေတာ။သူကကိုယ်ပိုင်ဉာဏ်နဲ့အဆုံးဖြတ်ပြီးလောကမှာဘာလဲလို့ဆိုရင်မကောင်းဘူးလို့သိရင်ဆုံးပေ။ ကောင်းတယ်လို့သိရင်လက်ခံခြင်းတော့ဘုရားနဲ့လုပ်တယ်။ယသဗျာကရွေးချယ်ရမယ်ကျွမ်းလေးကိုဒါနမအမျိုးသားလေးကိုလမ်းညွှန်ပြပေးတယ်။အမှန်တရားကိုရှာတဲ့အခါမှာဒီအစေဆိုတဲ့စဉ်းစားစဉ်းစားကြတဲ့လည်းမရှာနဲ့။ tradition ဆိုတာလည်းလည်းမရှာနဲ့သာပေကျမ်းကလည်းမရှာနဲ့ကိုယ်ပိုင်ဉာဏ်နဲ့ရှာ။ဒါလည်းဆောင်ပြားလည်းမရှာ။ဆရာကသာဆိုပြီးတော့လည်းလက်ခံမှန်းကိုယ်ပိုင်ဉာဏ်နဲ့ရှာ။ရှာလိုက်လို့အခြေထွက်လာနေတယ်။အခြေကဘာထွက်လို့လဲ။မကောင်းဘူးလို့အခြေပဲရင်ချက်ချင်းဆုံး။ယောဂလူတွေကအဲ့လိုမဟုတ်ဘူးလေ။မကောင်းမှန်းတော့သိတာပဲ။ဒါလေးကတို့ရဲ့ tradition နဲ့ ဆုံးနိုင်ဘူး။ပရမဉ္စံဓာတ်တို့ tradition အစင်းလာယဉ်ကျေးချက်ကြီး။ဓာတ်တော့စားလဲပါလား။ဒါလေးကတော့
ยุติศีลาเวเจ้าอยู่ญีญนาเวสุบิรแลกขันธ์เอสอเตยอะลุโมกุมะมาวุมะกองมุโลตีไลมาเนะเดะเนะสอไลมาเอกองเนยุติโลชินเนะแลกขันธ์เจตองมานอกนี้ชะจาเมบาออนุเรยะอะลุโมกุกองมานุติกองมานุติเจตองโมเจนะแลตอง เนี่ยสอดเนี่ยมันเนี่ยครับมันเตียวอยู่ชาวดีด้วยล่ะรู้สิมามันนี่เช่นซ้อมมามันนี่เช่นไรครับเจนดาวโอ้แล้วดุริยะอุปเปกูจะกูดีอีกแต่ละหน่อยนึกว่าเนี่ยสอดเนี่ยกาลมะตุนะแท้พอดีอยู่สุดาเนี่ยเตียวแค่นี้ครับ แม้ลมมีดาสุเนี่ยมีสุขสันต์มีชีวิตก็มีดาสุชื่อแต่ว่าเนี่ยนะสวยสวยดาเนี่ยมีชีวิตมีความมีชีวิตกระเป๋าอันเดนเนี่ยมีนะจักรพรรดิกระเป๋าอันเดนเนี่ยมีได้ขนาดเราเป็นลมมีอย่างเดียวใช่ไหมนั่นเองเนี่ยสุดยอดที่ต้องการมาเสียดีเป็นลมมีอย่างเดียวใช่ไหมกระเป๋าอันเดนเนี่ยมันมีลูกชิ้นอยู่ในใจมันมี มองเดียวเพื่อชาติดีผู้สุสัยดีในบาลีเขาอยู่ชั้นไหนกูดูได้สิอันนี้เขาอยู่กูมาเขาเย็นในสุสัยดีกูยังไงเอ้าลูกนี่จะรู้ป่ะเอ้ยนี่จะเดียเนี่ยสุสัยดีมันดีป่ะเอ้ยลูกนี่จะเดียเนี่ยมีเรื่องอะไร ทุกข์ยาวนานในปุถุชนจุติหนาทุกข์ยาวนานในปุถุชนไอ้ที่ทุกข์ขันด้วยอันเป็นเจ้าวันวันปุญญีพิเศษไปบ้างกระดูกหนาเองไอ้สุดท้ายที่เรียกว่าจะช่วยเอาเงินจีบวันนี้ในปุถุชนเอ็งรู้เอาเงินจีบวันนานในปุถุชนงามยาวไรบ้างแต่พิเศษจะช่วยบอกบอกไปเลยว่าเนี่ยวันนั้นใช่ปะ เพราะที่ฝันเจริญเจริญมันน่ารู้วันรู้ดีเจริญมิจฉาทิฏฐิแม้รู้สุลุ่ยเช่นมองดีอะไรก็ยังไม่รู้อะไรมันจำยาวนานในใจเนี่ยจะเจริญอะไรอะไรก็รู้ที่ว่าอะไรก็รู้ในจุดเลยเว้ยวันต่างมุสลิมมุสลิมแบบที่สิ่งที่อยู่ยิ่งจะรู้ว่าเนี่ยที่กันนี้กับว่าเราก็อยู่ที่อยู่ดี เมตตากรุณาบุรีตาจิตยาลีมะควาญญาเวเนบาญีเจญญีโอชาเบรอมะติกะบาญีญาลีบะเปียวเนมีดาลุเลตะญีญาลีบะรุตะจิตยามะปะเวจิตยาปามะตาเนสิมันเนญีญาลีสะระยะเมเนกุกุไรตุกะปะทะมะญีญาลีกุกุไรญีญาลีบาโลโซยิบาวะเจงะกุกุรีเยอะจุรุตุลามะเมตตา เสียดุขะยอกะเปกุกุญีบะกรุณาชันตะละเดปุกุวะเนวะนะผิดบะปุริตะเกดุโลกะสุชันตะละเนปุตตะเนตุเวเสียละเดปุตตะเนตุเวเสียดุชาหุเกงเกงเนเอเอชันญะเนจิเนสุยิงะอุเปกขา อุเบกขาเนี่ยตบอดียาก็ญาติโยมนี่ว่าอุเบกขาโหเทศน์ฟังเอาเองตัวก็ไม่มีพอแยกเมตตาเนี่ยแหละอาตาเป็นกรุณาเนี่ยแหละตาเป็นมุทิตาเนี่ยแหละอุเบกขาสุดะตบอดียาก็อยู่สุดะทุกข์กันเนี่ยมีชิดอ่ะเสียกว่านี้มั้ยน่าเสียมะล่ะผมเสียสุดอุเบกขามา ดาวีโรชิมวานีโรอกุญีเบเดออดีกวาตอเรนะโพมาชิมวาโบญาเนนาโรกุญีโบญาเนสุปิโรเลวามะสุรละไสกะอะลองจีญีเนปุคคุอะนีสาโรอุปิขะโรควาไสกะดาจีญีไสกะดาจีญีนาลุเสชิดาตะลุติสวาละตะโตวะตะอูอกุญีโดเน ยาวะเสียดีรอคาย
ပြောင်းတာချော့ပြီးတော့ခိုင်းဝမ်းတာလုပ်ပြီးအဲ့ဒါဒီကံဝမ်းတာလည်းသူသိဆိုးနေတယ်လို့ဆိုတာကစိတ်ကဘယ်လိုဆိုမရှိတော့ဒီနေမှုမရှိဘူးဒီနေမှုမရှိတဲ့ဘောကိုပြတာဥပိ္ပခာမှာဒီနေမှုမရှိဘူးဆိုတာမရှိဒါကြောင့်ဥပိ္ပခာဘာသာပြန်တဲ့အခါကျဥပ္ပိ္ပခာမန္တန်နဲ့ခန္ဓာဒီကောနေနေတည်ပြန် ကံနဲ့မင်းထရကံနဲ့စိတ်ဓာတ်ဒီငိမ့်နေတာကအခုမြန်မာတွေကဘယ်လိုလေးပဲပေါ့လဲဆိုလို့ရှိရင်ဥပိ္ပခာဆိုတာဟေကိုယ်နဲ့မတည့်တဲ့လူဒီကောင်မှာပေါ်မပြောနေနိုင်ဥပိ္ပခာဖြစ်တာဘောပြောသူစကားပြောဘဟောလို့ပြဥပိ္ပခာဖြစ်လို့ဟုတ်အဲ့ဒီဥပိ္ပခာတမျိုးမရှိဒီဘောများတဲ့အာဟုတ်ဘောများတဲ့ဥပိ္ပခာဆိုတာသူလောကကို ဒီဥစ္စာကြီးတော့မနေဘူးလုံးတဲ့နာတော့ဒါမှတကယ်ဒီဆဲလဲဒီပဿနာဒီလုံးတဲ့နာတော့နော်ချင်းွားနေရင်လည်းဒီပဿနာဒီလုံးတဲ့နာတော့လုံးတဲ့နာကိုလုံးပြီးစိတ်ဓာတ်ကတော့တည်တည်ငြိမ်ငြိမ်ထားအဲ့ဒါမှတကယ်ဥပိ္ပခာလုံးတဲ့နာတော့ဆိုလိုတာကဥပိ္ပခာပြီးတတ္တဝါတွေကိုလေ့လျူရှုတာမဟုတ်ဘူးပုဂ္ဂိုလ်ကိုလေ့လျူရှုတာမဟုတ်ဘူးတဲ့ပုဂ္ဂိုလ်လုံးတဲ့ အကြည့်အမှုကိုလေ့လျူရှုတယ်။ဒီပြောတဲ့နာတွေပြောလို့ရှိရင်ဒီမဆိုင်ဘူးမလုပ်တဲ့နာကတော့တော့အဲ့ဒါမှဖြစ်တယ်။ရသဗျာဒိတ်ကိုတော့များကကြည့်ရင်ဝေဒကေဒီဝဒတ္တိသောရေအေကုလိမာမေဝေဒကေဒီဝဒတ္တိ ရသဗျာကိုတပ်ဖို့ကြိုးစားနေတယ်။စောရိအင်ဂုလိမာနေပြီးနောက်ကဓာကြီးနဲ့ခုတ်လို့လိုက်တဲ့အင်ဂုလိမာ။ဇနပါလာဆိုတဲ့နာလာကီကြီးစင်ကြီးထိုးတာလို့လာတဲ့နာလာကီကြီးစင်ကြီး။ယာဟုလာသားတော်။အဲ့ဒီလေးယောက်အပေါ်မှာစိတ်ဓာတ်အတူညီအောင်ထားနေတယ်ဆိုတဲ့စဉ်းစားတော့ကြည့်။ ခွေးရည်ထားနိုင်မှာအဲ့ဒါတဏှီတွေကိုစိတ်ထားနိုင်တယ်အဲ့ဒါဥပိ္ပခာခွဲခြားပြီးတော့မမြင်တော့ဘူးတာကိုဓာချမ်းပြီးတော့လိုက်နေတယ်ဒီဒီမှာမှာနဲ့သားတော်ညာဘူးခွဲခြားပြီးမမြင်ဘူးဒီလိုပဲထားနေစိတ်ဓာတ်အကြည့်ရဲ့ ဘာလို့ဉာဏ်တော်ပြသိတဲ့ဒီနေရုံကိုများလောဘမှမရှိတာဒေါသမှမရှိတာဘယ်လိုက်တဲ့ဆိုတာလောဘလိုဒေါသလိုပဲလိုက်တာလောဘဒေါသမောဟကပဲလိုက်တာလောဘသိရင်ပဲလိုက်ပြီးစံတာကတိဒေါသဆိုရင်လည်းပဲလိုက်ပြီးဒေါသကတိသမာဓိရင်လည်းပဲလိုက်တယ်မောဟကတိကြောက်လို့ပဲလိုက်တယ်ဒေါသကတိပဲလိုက်ကတိ အောအားကတိလေးပါဆိုဒီမှာလောဘဒေါသငြင်းတဲ့ပုဂ္ဂိုလ်ဒီမှာလောဘဒေါသကြီးငြင်းနိုင်ပုဂ္ဂိုလ်ဆိုတော့လောဘဒေါသငြင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ကငြင်းတယ်ဘယ်လိုဖြစ်ကြည့်ဒီကောနေကြီးငြင်းတဲ့တိမှတ်ကြီးငြင်းနေတာကိုယ်ပဲအစွန်ဒီပဲအစွန်လှုပ်ရှားငြင်းနေနေမရှိဘူးတိမှတ်ကြီးငြင်းသွားတာအဲ့ဒီလိုဖြစ်အောင်မေတ္တာကရုဏာမုဒိတာဆိုတဲ့တရားတွေပွားများပြီးတဲ့အခါအ
ဒီချက်နဲ့နားမကူဘူး။ဒါပေတရားဘယ်ဘာသာလို့ပြောတာမဟုတ်ဘူး။သူတိုင်းသူတိုင်းချင်းတုံးတယ်တရားကြီးချင်းချင်းနော်။အမှန်တရား။ဒါတော့သူအဲ့တော့တရားဟောတဲ့မှာခေါင်းကအမှန်တရားကိုရှာဖွေကြည့်ပေးတယ်။ကိုယ်ဉာဏ်နဲ့ရှာရှာလို့အဖြေတွေ့တယ်မကောင်းဘူးလို့ဖြေတယ်ပဲ။ကောင်းတယ်လို့ဖြေတွေ့ချင်းတုံး ဆိုတဲ့အိမ်မှာနေတဲ့အခါမှာမေတ္တာပညာကိုယ်ဉာဏ်ကိုပြန်ပြီးဟောဘဝကိုယ်ဘဝဒီလျှောက်ဖို့ရတယ်ဉာဏ်လုံးလုံးလူကြောက်တယ်လုံးလုံးဒါပေမဲ့ကြံစည်တာလေးကအကျန်းနေတယ်မဖြေရှင်းနိုင်တဲ့ကြံစည်အကျန်းနေအားကျန်းနေလို့ဒီကိုကြီးတို့ဒီစဉ်းစားကြည့်နံပါတ်1ဆိုတော့ဘုရားရှင်ကနံပါတ်2ဆိုရှိတယ်ရှင် ဒီလိုလည်းကြံတယ်သိပ္ပံနာမနဲ့ကြံရနာမဝါဆိုရှိတယ်ရှင်တချို့ကမရှိဘူးတော့တယ်တချို့ရှိတယ်ဘာသာတရားတွေမှာနော်တချို့ဘာသာနာမဝါရှိတယ်တချို့ဘာသာနာမဝါရှိတယ်ကဲရှိတယ်မရှိဘူးကိုယ်လည်းပြန်တယ်ဘာလို့လဲကဲတချို့ဘာသာပြောတဲ့အာဟုတုကိုလုံးတဲ့အာဟုတုတွေကကိုခံရမယ်လို့ ဒီတချို့ဘာသာကြတော့ကိုယ်ခံတရားမလို့ဘုရားရှိခိုးပြီးတော့တောင်းပန်နိုင်လို့ရှိရင်အာဟုတုတွေကဆင်းကြရတဲ့အကုန်လုံးတော့အဲ့ဒါလို့ကိုယ်ဉာဏ်ချက်ကြည့်ရှိနေပြီပဲကြာမိမိတို့ကိုယ်ပိုင်ဉာဏ်နဲ့ခေါက်တာကတော့ဘာလို့ကတော့အလောဘအဒေါသအမောဟကိုပြေတော့ဆင်ခြင်လို့ဆင်ခြင်သုံးသပ်လို့ရတဲ့အခြေမျိုးရနိုင်မှာမဟုတ်ဘူး။ရတယ်။ရနိုင်ပြီနော်။ ကျွန်တော်ဘုရားနောက်ဘုရားဘုလို့ပြီးတော့ဖြေရှာတယ်။နောက်ဘုရားဖြေဖို့မှလည်းမဖြစ်ဘူး။ဘုလို့ပြတဲ့အာဟုတုတွေကိုခံရအောင်မှလည်းမခံဘူး။အာဟုတုတွေကအကျိုးပေးတယ်လားမပေးဘူးလား။ဆိုတာဒီတဲ့တတ်တယ်လား။အဖြေမထုတ်နိုင်ဘူးလေ။အဲဒီလိုအဖြေမထုတ်နိုင်တဲ့အခါမှာမြတ်စွာဘုရားတေချာတာလုပ်လို့ဆိုပြီးမှ။အဖြေမထုတ်နိုင်တဲ့အခါကျတော့တေချာတဲ့လမ်းကိုရွေးခိုင်း ကဲကောင်းပြီ။မာဒီဘဝလူတော်လူကောင်းဖြစ်အောင်နေလိုက်။လူတော်လူကောင်းဆိုတဲ့အစနဲ့ကပ်ဒီဘဝလူတော်လူကောင်းဖြစ်အောင်နေလိုက်။လူတော်လူကောင်းဖြစ်အောင်နေလိုက်လို့ရှိရင်နောက်ဘဝရှိတယ်ဆိုရင်လည်းပဲကိုယ်ကိုယ်ပဲနောက်ဘဝမှာကောင်းတဲ့ဘဝရအောင်။နောက်ဘဝမရှိဘူးဆိုလည်းကိုယ်ကိုယ်ပဲပါလို့လူကောင်းမှာဖြစ်ပါ။ ကဲဆက်ဆက်သလုံးမကောင်းဘူးလား။ဟုတ်ပါဘူး။ဒီဘဝမှာအခုလူတော်လူကောင်းဖြစ်အောင်လုပ်ချင်းဖြစ်။နောက်ဘဝရှိရင်လည်းကောင်းတဲ့ဘဝရောက်ဖို့တည်ကြတယ်။နောက်ဘဝမရှိဘူးဆိုတဲ့ခါဒီဘဝဒီကောင်းတယ်။ဟောနှစ်ဖက်ကောင်း။နှစ်ဖက်ကောင်းနေပြီဆိုရင်ကဲအာဟုတုတွေတချို့ကကြိုးပေးတယ်လို့ပြောတယ်။တချို့ကလည်းအေးကွန်ဖက်ရှင်းလုပ်နိုင်အာဟုတုကအကျိုးမပေးဘူးလို့ပြောတယ်။ဒါကမှန်တယ
ကုသရသော်ဗျာခင်းပြီးတော့ပြေးတာဟောတာလမ်းကြောင်းတိုင်းချောင်းလို့ရှိရင်ဒီတို့ကမေယျကြီးတယ်ဗျာမေယျမကြီးဘူးလားငါတော့ကောင်းမလားမလို့ကောင်းဘူးလားမေးပြန်လာမှာမလို့တော့ဟုတ်ကဲ့ဟုတ်ပါဘူးမလို့ကောင်းလားမလို့ကောင်းမလားနဲ့မေးပြန်ရင်ဘာမှမလို့ဘူးအကြည့်ဖြစ်တာဆိုရင်မလို့ကောင်းမလို့ရဘူးသိပြီတော့ဗျာတော့ဗျာမောင်းမနဲ့ရှင်ကောင်းအာရောကအာရောကအမောင်းမနဲ့ရှင်ကောင်း လုံးကောင်းလုံးကောင်းအဲ့ဒီနှစ်ခုကိုရှိနေတယ်။သဘာဝပဲ။ယသဗျာဟောတာသဘာဝကိုဟောတာ။မိဆိုတာလုံးနဲ့နေပေါင်းမထောက်ပါရဟာလဲ၊ပူတာပဲ၊ဒီကလေးလဲပူတာပဲ၊နောက်လဲပူဖို့မှာပဲ။ဘယ်သူကိုကြိုင်ကြိုင်ကြီးကတော့မှမသိဘူး။ပူစေမှာပဲ။ယသဗျာဟောတဲ့ဓမ္မဆိုတာ natural law, the law of nature. သူကကြောင်းလို့ပြင်လို့မရတဲ့သဘာဝတရားကြီးကိုမြတ်စွာဘုရားကဒီစကားမှာ ဘုရားကတွေ့ဒီတရားဘုရားကခံစင်းတာဘောရမရသောဘုရားဘုရားအမိန့်ခံစင်းတဲ့ခုအောင်မရှိဘူးသဘာဝတရားကိုသိမြင်တာတွေ့ရှိတာအဖြစ်ကြီးတွေ့ရှိတာသဘာဝတရားကိုသိအဲ့ဒီတွေ့ရှိချက်တရားဘုရားတို့ဒီနိုင်ငံကျင်တော်ဘုဆိုပြီးတော့ကာလမတုံမြတ်စွာဘုရားကဟောကြားတာဖြစ်ပါတယ်အဲ့ဒီမြတ်စွာဘုရားဟောကြားတဲ့တုတ်တန်ကိုပဲရှင်းရှင်းပြီးတော့ ရမလို့ဘဝခရီးမှာရွေးချယ်ရမယ်နံလို့တမိပေးပြီးတော့ဟောတဲ့တရားဒီနေရာမှာပဲဒီဆုံးဖြစ်ပါတယ်။ကာယံဘုံသစ္စာပြရွေးချယ်ပေးတဲ့နံနံနေလျှောက်ပြီးတော့ငြိမ်းချမ်းသာရတဲ့နောက်ဆုံးမှာအေးချမ်းဆုံးဖြစ်တဲ့နိဗ္ဗာန်ကိုဒီကုမ္မမြတ်မောင်းမြတ်ရပါစေကုန်။အာမင်။ အာမင်အာမင်အာမင်ဘုရားရှင်ကိုယ်ရအောင်အတဝါမြတ်စွာအတဝါမြတ်စွာဣယံကွာဣယံကွာသံဃာကြပါစေသံဃာကြပါစေဣဇာယိကံဣဇာယိကံသုံးပါးဖြံသုံးပါးဖြံ